ဟုတ်မင်္ဂလာပါခင်ဗျာဒီဘက်ချင်းစီဒိုင်းဗိုဒိုနေနှုတ်ကပတ်တော် devotional season နေပြတော့မှအားလုံးကိုပြန်လဲကြိုဆိုနှုတ်ဆက်တာဖြစ်တယ်တယောက်ချင်းစီဒိုင်းဗိုဒိုင်းဖျားသခင်ကြီးတက်ချင်း shalom ဒီနေ့မှာသူပဲတက်ရောက်လျက်ဒီနှုတ်ကပတ်တော်ကသင်တို့အတွင်းလူကိုပြန်လဲတိဆောက်ပေးပါစေပြန်လဲစကားပြောလျက်ခွန်အားပေးပါစေဒီနေ့မှာမိသားစုများ strong hold နဲ့ပတ်သက်ပြီးတော့မှအနေငယ်ဆင်ခြင်ခွန်အားယူသွားဖို့ဖြစ်ပါတယ် strong hold လို့ပြောတဲ့အခါမှာယုံကြည်သူဒိုင်းမိသားစုဒိုင်းတအူးချင်းစီဒိုင်းမှာမြင်လို့မရတဲ့stronghold ဆိုတော့ကျွန်တော်တို့ကိုနှောင်ဖွဲ့ထားသောကျွန်တော်တို့ကိုဟိုစွဲထားသောချုပ်နှောင်ထားသောဝိညာဉ်ရေးရာ၌ကျွန်တော်တို့ကိုမလွတ်မြောက်စေသောရှေ့မတိုးစေသောအရာတွေများစွာရှိတယ်ဆိုတာကိုကျွန်တော်တို့သမာကျမ်းစာရအများစွာကျွန်တော်သင်ယူရတာဖြစ်ပါတယ်။ထိုအရာတွေကကျွန်တော်မျက်စိနဲ့မြင်လို့မရပေမဲ့လက်နဲ့ကိုင်သွဲစမ်းသပ်လို့မရပေမဲ့ကျွန်တော်ရဲ့အသက်တာမှာအရှိတလန်းတိုးဖို့ဒါမှမဟုတ်ရင်ထိုးပေါက်ခြင်းရဖို့ကျွန်တော်ရဲ့အသက်တာမှာကောင်းချီးရသင့်တယ်လို့မရအောင်ထိုအရာတွေကကျွန်တော်နှောင်ဖွဲ့ထားတာဖြစ်တယ်။မိသားစုများကျွန်တော်နားလည်ဖို့ကမြင်ရသောကာယရေးရာနဲ့ကျွန်တော်ရဲ့အောင်မြင်ခြင်းတွေကောင်းချီးမင်္ဂလာတွေကဝိညာဉ်ရေးရာအသက်တာမှာဝိညာဉ်ရေးလောကမှာဝိညာဉ်လောကမှာအောင်မြင်ပြီးမှသာလျှင်ထိုးဖောက်မှုရတာဖြစ်တယ်အောင်မြင်မှုရတာဖြစ်တယ်ဆိုတာကျွန်တော်ညင်းလို့မရဘူးဖြစ်တယ်ဒီကနေ့ပြန်လည်ပြီးတော့ဆင်ခြင်ခွန်ယူစေချင်တာကအဲ့ဒါကိုကျွန်တော်နှစ်ကောခန်းကြီး30အငယ်၄ထဲမှာသင်ထားပြီးသားဖြစ်တယ်ဒီလိုပြောပါတယ်ငါတို့စစ်တိုက်၍သုံးဆွဲတော်လက်နဲ့ဒီတဲ့ဇာတိပဂတိလက်နဲ့မဟုတ်တဲ့ဒီမှာချင်းငါတို့စစ်တိုက်၍သုံးဆွဲတော်လက်နဲ့တဲ့ပြီးခဲ့တဲ့ပတ်မှာလည်းကျွန်တော်ဝေငါသက်သေခံပြီးပါပြီယုံကြည်သူတိုင်းမှာတိုက်ချင်ခြင်းမတိုက်ချင်ခြင်းယုံယုံမယုံယုံကျွန်တော်မှာ spiritual warfare လို့ခေါ်တဲ့ကျွန်တော်ဝိညာဉ်တိုက်ပွဲအမြဲတမ်းကျွန်တော်ယဉ်ဆိုင်တိုက်ခိုက်နေရတာဖြစ်တယ်တိုက်တော်သူနဲ့မတိုက်တော်သူပဲကွာတာဖြစ်တယ်ဒါပေမဲ့နေ့ရက်စဉ်တိုင်းကျွန်တော်တို့မှာယံသူကကျွန်တော်တို့ကိုထိုးနှက်နေတာဖြစ်တယ်ဆိုတော့အသက်တာမှာပြီးရင်ကျွန်တော်ဒီလိုဆက်ဖတ်ပါမယ်ဖျားသခင်တကောတော်အဖြစ်မြို့ရိုးမြို့ပြတို့ကိုဖြိုးဖျက်နိုင်တော်လည်းနဲ့ဖြစ်တယ်တဲ့ငါတို့ဆက်တက်၍သုံးဆွဲတော်လည်းနဲ့ဒီတဲ့ဇာတိပဂတိလည်းနဲ့မဟုတ်ဖျားသခင်တကောတော်အဖြစ်မြို့ရိုးမြို့ပြတို့ကိုဖြိုးဖျက်နိုင်တော်လည်းနဲ့ဖြစ်၏တော့မြို့ရိုးမြို့ပြလို့ပြောတဲ့အခါမှာမြို့ရိုးမြို့ပြဆိုတာကဘာကိုပုံဆောင်တယ်လဲဆိုတော့ strong hold တွေကိုပုံဆောင်တာဖြစ်တယ်ကျွန်တော်တို့ရှေ့ခေတုန်းကလူတွေကသူကမြို့တွင်းထဲမှာဒါမှမဟုတ်ရင်သူတို့နေထိုင်သောမြို့ရဲ့ပတ်လည်မှာသူတို့ကကျုံးတွေနဲ့အုတ်ရိုးတွေနဲ့ကာယံထားတာဖြစ်တယ်။ဘာအတွက်လဲရန်သူတွေကိုရန်သူတွေကကြိုက်တဲ့ချင်ဝင်လို့မရအောင်။ဩကျွန်တော်တို့လုံချုံရဲ့အတွက်ဩသူတို့ရဲ့မြို့ကိုကာကွယ်ဖို့လို့ငါသူတို့ကမြို့ရိုးတွေနဲ့မြို့ပြတွေနဲ့သူတို့ကအသက်ရှင်ရတာဖြစ်တယ်။ဆိုတော့အဲ့ဒီမြို့တစ်မြို့ကိုအရင်သိမ်းပိုက်ဖို့အဲ့ဒီမြို့တစ်မြို့ကိုကျွန်တော်အရင်ခြေမုံနိုင်ဖို့ကအဲ့ဒီမြို့ရိုးတွေကိုအရင်ဖြိုဖျက်ရတာဖြစ်တယ်ဂျယ်ရီခေါမြို့ကိုမသိမ်းပိုက်ခင်မှာမြို့ရိုးတွေကိုအရင်ဖြိုဖျက်ရတာဖြစ်တယ်ဒီကနေ့မိသားစုများသိရဲ့မိသားစုချီနောင်ခြင်းထဲကနေလွတ်မြောက်ဖို့ချုပ်နှောင်ခြင်းထဲကနေလွတ်မြောက်ဖို့သိရဲ့အသက်တာကြာမှခြင်းချုပ်နှောင်ခြင်းငွေကြေးချုပ်နှောင်ခြင်းဘဝမှာ relationship ချုပ်နှောင်ခြင်းဘာပဲလှုပ်လို့အဆင်မပြေဘူးအိုးတခုခုစင်အချောင်းချောင်းချော်သွားပြန်ပြီးအိုးပြက်သွားပြန်ပြီးဒါမှမဟုတ်အမျိုးဆုံးသောခက်ခဲမှုတွေကြုံပြီဆိုမိသားစုများ you are living under stronghold သင်ဒီမြို့ရိုးအတွင်းမှာချုပ်နှောင်ခြင်းအတွင်းမှာအသက်ရှင်နေတာလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်အဲ့ဒီသင်ကိုချုပ်နှောင်နေတော့မြို့ရိုးတွေကိုအရင်ဖြိုဖျက်ဖို့အထူးပဲရေးကြည့်တာဖြစ်တယ်အဲ့ဒီမြို့ရိုးတွေအရင်ဖြိုဖျက်ဖို့ကကိုယ့်ရဲ့ဇာတိလက်နဲ့ဇာတိအသွေးသားနဲ့လုံးဝမရပါဘူးမိသားစုများဒါပေမဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုသင်ပေးတာကတဲ့ကျွန်တော်သုံးဆွဲတော်လက်နဲ့တွေကတဲ့ဇာတိပဂတိလက်နဲ့မဟုတ်ဘူးတဲ့အဲ့ဒီမြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တော်လည်းနဲ့ဖြစ်တယ်တဲ့ပြီးခဲ့တဲ့ပတ်မှာလည်းကျွန်တော်ပြောပြပါအဲ့ဒါကဘာလက်နဲ့လဲဆိုတော့စုတောင်းခြင်းလက်နဲ့ဖြစ်ပါတယ်စုတောင်းခြင်းလက်နဲ့ကသာလင်ကျွန်တော်ရဲ့အသက်တာမှာချုပ်နှောင်နေသော strong hold တွေကျွန်တော်ကိုရှေ့မတိုးစေသော strong hold တွေကျွန်တော်ရဲ့ relationship တွေကိုအဆင်မပြေစေသော strong hold တွေတာသမီတွေကိုမလိမ္မာစေသော strong hold တွေ strong hold လို့ပြောတဲ့အခါမှာဝိညာဉ်ဆိုးရဲ့တကောကိုပြောတာဖြစ်တယ် strong hold လို့ပြောတဲ့အခါမှာဝိညာဉ်ဆိုးရဲ့လက်နဲ့ကိုပြောတာဖြစ်တယ် strong hold လို့ပြောလာတဲ့အခါမှာသင်ကိုဖြိနေသောဝိညာဉ်ရဲ့အနောင်အဖွဲ့တွေမောင်းမဲ့တကောရဲ့power တွေလက်နဲ့တွေတကောတွေကိုပြောပြနေတာဖြစ်ပါတယ်အဲ့ဒါကြောင့်ထိုဝိညာဉ်ဆိုးရဲ့ strong hold တွေကိုကျွန်တော်ခြေဖြတ်နိုင်ဖို့လက်နဲ့တစ်ခုပဲရှိတယ်အဲ့ဒါဇာတိလက်နဲ့မဟုတ်ဘူးတဲ့ suit down ခြင်းဆိုတဲ့ဝိညာဉ်လက်နဲ့ကိုတဲ့ဖရာသခင်ကကျွန်တော်တို့ကိုပေးထားတယ်အဲ့ဒီလက်နဲ့အားဖြင့်ကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့အနာဂတ်ဟောကျွန်တော်ရဲ့အသက်တာမှာမြင်ခြင်းတဲ့အရာတွေကိုအဲ့ဒီ suit down ခြင်းအားဖြင့်သာအဲ့ဒီလက်နဲ့အားဖြင့်သာကျွန်တော်တို့ဖြိုဖျက်နိုင်တာဖြစ်တယ်အငယ်9ထဲမှာဆက်ဖတ်ရင်ဒီလိုပြောပါတယ်
ထိုလက်နဲ့အားဖြင့်လူတို့၏အကြံစီတို့ကို၎င်းနဲ့ဖျားသခင်ကိုသိသောပညာကိုစီးတားသောမာမာနရှိသည်များတို့ကို၎င်းနဲ့နှိမ်ချမှောက်လံ၍ခပ်သိမ်းသောစိတ်တို့ကိုဖမ်းသွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏ဟာလေလုယာအေးဒီလက်နဲ့အားဖြင့်လူတို့၏အကြံစီလို့ပြောတဲ့အခါမှာတဲ့တစ်ဖက်မှာလူတွေကဘလောက်ပဲမကောင်းတာကြံကြံဘလောက်ပဲကြံစီပြီးတော့မှ planning ဆွဲပါစေတင်းဒီဖယားနဲ့မန်ကန်ပြီးတော့မှဖယားရဲ့နာမနဲ့ဆုတောင်းခြင်းနဲ့တွာလာတော့သူဖြစ်တယ်ဆိုရင်မိသားစုများတင်းတစ်ဖက်မှာဘာကြံဘာရန်သူကြီးပဲရှိရှိတင်းတစ်ဖက်မှာလူတွေကဘလောက်ပဲအပုတ်ချချတင်းတစ်ဖက်မှာလူတွေကဘလောက်ပဲမကောင်းတာကြံပါစေတဲ့အဲ့ဒီဝိညာဉ်ဆိုးရလောက်ရတဲ့ it is stronghold တွေကိုတဲ့ဖယားတခါဖြိုဖျက်ပေးမယ်တဲ့ hallelujah မိသားစုများဓမ္မရာဇဝင်ပထမအစာဆောင်အခန်းကြီး second ထဲမှာကျွန်တော်တို့ဒါဝိနဲ့ဂေါလျက်စစ်ပြိုင်တဲ့အရာကိုအားလုံးကသိပြီးသားဖြစ်တယ်။အဲ့ဒီနေရာမှာဒါဝိသုံးဆွဲသောစကားကိုကျွန်တော်အရင်သဘောကျတယ်။အငယ်45မှာ second 45မှာတင်သီးတဲ့ဒါလန်ကိတုံပါပြတော့မှငါစီကိုလာတယ်တဲ့။ဒါဝိကဘာပြောတယ်လဲဆိုတော့ငါကားတဲ့တင်ချင်းပါသောမမြင်ပေမဲ့တင်ချင်းပါပြတော့မှပြည့်ရဲ့ပြုသောထာဝရဘုရားရဲ့နာမကိုဆောင်ပြီးတော့မှတင့်ကိုတိုက်လံဖို့လာတာဖြစ်တယ်ဟာလေလုယာဒီကနေ့ယုံကြည်သူများကျွန်တော်တို့ကအဲ့ဒီဆုတောင်းခြင်းလက်နဲ့မကဘူးယေရှုခရစ်တော်ဖခင်သခင်ကောင်းကင်ပေါ်မြေကြီးအောက်နာမတကားရဲ့အထက်မှာစိုးစံသောနတ်ဆိုးတဲ့အားလုံးကြောက်ရသောနာမโอ้อย่าอาลงกะดูถอกยะตอนนามะโกต้งซวยขึ้นคริตอพยาธิคิงกะอะทวยดออาภิญจันรุโกปริญญ์ฉုပ်ไปดอมะอะขွင့်เปทาผิดปี่ดาผิดเเละอะจ้องชิมมาแต่แท้มาเปียวทาดา29แท้มาอานาๆชิมมาแต่28แท้มาก้องกินบอเมจี้ออกมาเเละซูสันจิ้นอုတ်ซูจิ้นอย่าอาลงกงานขายหยาบีเเละသင်တို့တွား၍ငါဤနာမနဲ့ဆိုပြီးတော့မှသူ့ရဲ့နာမကိုကျွန်တော်တို့ကိုသုံးဆွဲခွင့်ပေးထားပြီးသားဖြစ်တယ်။အဲဒါကြောင့်မိသားစုများဒီကနေ့ကျွန်တော်ရဲ့အာသက်တာမှာပြန်ပြောပါမယ်။လူတိုင်းမှာ strong hold ဆိုတဲ့ဝိညာဉ်ဆိုးရဲ့ဖိစီးခြင်းဝိညာဉ်ဆိုးရဲ့ချီနှောင်ခြင်းဘာကြောင့်လဲ။ဖျားသားဖြစ်နေပါလျက်နဲ့ဘာကြောင့်လဲ။ဒီလောကသည်ဒီလောကမှာနေနေသည်ဒီအသွေးသားကိုခန္ဓာမှာနေနေသည်ဝိညာဉ်ဆိုးနဲ့ဆိုးရဲ့စာရမာနရဲ့ကြီးဆိုးခြင်းနဲ့လက်ဖျားခြင်းနဲ့အိုးကျွန်တော်တို့သွေးဆောင်ခြင်းကိုတော့ကျွန်တော်ခံနေရအောင်မှာဖြစ်တယ်အဲ့ဒါတဲ့အားလုံးနဲ့ဖြစ်စည်းခြင်းရန်ကိုကျွန်တော်ဘာကပဲတိုက်ဖြတ်နိုင်တယ်လေအဲ့ဒီ strong hold ဆိုရဲမြို့ရိုးမြို့ပြတယ်မိသားစု strong hold တွေမိသားစုရဲ့မြို့ရိုးမြို့ပြတယ်ဝိညာဉ်အခြေအနေတွေတူးချင်းစီတိုင်းမြို့ရိုးမြို့ပြဝိညာဉ်အခြေအနေတွေသားသမီးနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းကိုင်ကန်းနဲ့ပတ်သက်တဲ့ငွေချေးနဲ့ပတ်သက်တဲ့အဲ့ဒီဝိညာဉ်ရေးရာ strong hold အခြေအနေတွေအားလုံးကိုဖြိုချနိုင်တာလွတ်မြောက်စေနိုင်တာအရှိကိုတိုးစေနိုင်တာဒီဆုတောင်းခြင်းနဲ့ correct တော့ဖရားသခင်နာမကိုကျွန်တော်တို့ကဂိုင်ဆွဲပြတော့မှခြေလမ်းဖို့ဖြစ်တယ်မိသားစုများဖရားသခင်ကိုကျွန်တော်တို့အတွက်အမြဲတမ်းအကောင်းဆုံးကိုကြံစီတာဖြစ်တော့ကြောင့်ထိုဖရားသခင်ကိုသာလင်ကျွန်တော်ရှေ့ရှုပြတော့မှဇွဲမလျှော့ဘဲနဲ့ကျွန်တော်ရဲ့ဝိညာဉ်တိုက်ပွဲဝိညာဉ်စစ်ပွဲတွေကိုအောင်ပြတော့နေ့ရက်စတိုင်းခြေလမ်းဖို့ဖရားသခင်လိုချင်တာဖြစ်တယ်ယုံကြည်သူတယောက်အနေနဲ့ဒီတိုင်းပဲအေးလိုက်ထားလိုက်မနေပါနဲ့ဆူတောင်းခြင်းမပြင်းပါနဲ့အားပေးခြင်းနဲ့ဒီတလောမှာဘုရားသခင်ဒီအရာကိုကျွန်တော်ရဲ့ဝိညာဉ်ထဲမှာအရင် note ဆော်တော့ကြောင့်ဝိငါသက်သေခံပေးနေတာဖြစ်တဲ့ယုံကြည်သူလို့ပြီးတော့မှဆူတောင်းခြင်းမပြင်းပါနဲ့ယုံကြည်သူလို့ပြီးတော့မှဘုရားသခင်နဲ့စကားပြောဖို့မပြင်းပါနဲ့ယုံကြည်သူလို့ပြီးတော့မှနှုတ်ကပတ်တော်ဖတ်ဖို့ဘုရားနဲ့စကားပြောပြီးတော့ကိုယ့်ရဲ့ဝိညာဉ်တိုက်ပွဲတိုက်လံဖို့မပြင်းပါနဲ့မိသားစုများကျွန်တော်တို့လုံနိုင်တာကဘုရားကိုအော်ဟစ်ပြီးတော့မှအကူအညီတောင်းဖို့ဖြစ်တယ်တိုက်လံပေးမှဖြိုချပေးမှဟိုကျွန်တော်တို့ကိုအောင်မြင်ခြင်းပေးမှအဲ့ဒီဘုရားသခင်ဖြစ်တယ်ဘုရားသခင်နဲ့သူ့ရဲ့ကောင်းကင်မှာအလုတ်လုတ်ပါမယ်ကြောင့်ကိုယ့်ဘက်က request လုပ်ဖို့လုပ်ဖို့တောင်းမှမပြင်းသောယုံကြည်သူများဖြစ်ကြပါစေ။အဲဒါကြောင့်ဒီနေ့အားလုံးကိုယ့်ရဲ့ဝိညာဉ်တိုက်ပွဲကိုနိုင်နင်းစွာဆုတောင်းခြင်းနဲ့ခရစ်တော်ရဲ့နာမကိုဂိုင်ဆွဲပြီးတော့မှခြေလှမ်းသောယုံကြည်သူများဖြစ်ကြပါစေ။ဆိုပြီးတော့မှအီးမေးလ်လုံးနဲ့ခွန်အားပေးတိုက်တွန်းချင်တာဖြစ်တယ်။ခွန်အားဖြစ်လို့ဆို share ပေးပါ။လာမယ့်ပတ်ဗုဒ္ဓနေ့ဒီချိန်ပြန်တွေ့ရအောင်။ရောက်တိုင်းဖြတ်ချက်အထုပဲကောင်းချီးပေးပါစေ။